အားလုံးမင်္ဂလာပါ။အခုကကြတော့ကျွန်တော်ဒီထဲမှာရတာတဲ့ bonnet ကိုထုတ်ပြတော့မှာပဲဖြစ်ပါတယ်။ bonnet ထုတ်ဖို့အတွက်ကတော့ကျွန်တော်တို့ကိုယ့်ရဲ့ bank account ကိုအရင်ဆုံး KYC တင်ရမှာပဲဖြစ်ပါတယ်။ KYC တင်ပြီးပြီဆိုရင်တော့အခုကျွန်တော် bonnet ထုတ်မဲ့အတွက်ကြောင့်ကျွန်တော် withdraw တဲ့ကိုသွားပါမယ်။ဒီဆင့်ကိုရောက်ပြီဆိုရင်တော့ကျွန်တော်တို့ K4 ဖုန်းနံပါတ်ရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်။ပြီးရင်တော့ကျွန်တော်တို့အမောင့်ကိုရိုက်ထည့်ပါမယ်။ငွေထုတ်တဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့အခုလိုမျိုး percent လေးတွေကိုမြင်တွေ့ရမှာပဲဖြစ်ပါတယ်။ 20% ကကြာတော့ကျွန်တော်တို့ coupon ကတ်တဲကိုရောက်မယ်။ငွေထုတ် fee အနေနဲ့ကကြာတော့ 2% ပေးရမှာဖြစ်ပါတယ်။ဒီ 3% ကကြာတော့ကျွန်တော်တို့စိုးရအခွင့်ဖြစ်ပါတယ်။ဒါဆိုရင်တော့ကျွန်တော်တို့ဖုန်းထဲကို OTP လေးကြာပါလိမ့်မယ်။အခုလို OTP လေးဖြစ်ပြီးပြီဆိုတော့ကျွန်တော်တို့အမှ submit ဆိုတာလေးကိုနှိပ်လိုက်ပါမယ်။ဒါဆိုရင်တော့ကျွန်တော်ရဲ့ bank ထဲကိုငွေရောက်ရှိလာပါပြီ။အခုဆိုရင်ကျွန်တော် 1,500 ထုတ်လိုက်တာ coupon ထဲကို 20% ရောက်ပါတယ်။ဒါကတော့ငွေထုတ်တဲ့ fee အနေနဲ့ကကြာတော့2%ဖြစ်ပါတယ်ဒီ TAH ဆိုတာကြတော့ကျွန်တော်အစိုးရအခွင့်ဖြစ်ပါတယ်ပြီးတော့ကျွန်တော်ဗန်လေးကိုရောက်တာကတော့9,895ပဲဖြစ်ပါတယ်